တန်ကျိုးတွေရဲ့တုန်ခါမှုကြောင့်ပေါ်ပေါက်လာတဲ့လျှက်စစ်အတန်လိုင်းတွေကိုဖမ်းယူပြီးအတန်ပြန်ထုတ်ပေးနိုင်တဲ့ကိရိယာကိုကယ်လီဖိုးနီးယားတက္ကသိုလ်ကအင်ဂျင်နီယာတွေကစမ်းသပ်နေပါတယ်။ဒီအတန်လိုင်းတွေကို AI ဉာဏ်ရည်နည်းပညာအကူအညီနဲ့စကားသံတွေဖြစ်လာအောင်ဖန်တီးရပါတယ်။That electric signal will be feed into the actuation where the loudspeaker part. လျှက်စစ်အတန်လိုင်းတွေကိုအတန်ချက်ဆက်ကနေတဆင့်အတန်ဖြစ်အောင်ထုတ်လွှတ်ပေးပါတယ်။ဒီကိရိယာကအတန်လိုင်းတွေကိုအာယုံခံတာ၊တုံ့ပြန်တာနဲ့အတန်ချက်ထုတ်ပေးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးပါတယ်။အတန်ကြိုးကျက်သားတုံ့ခါမှုလျှက်စစ်အတန်လိုင်းကိုဖမ်းယူတဲ့တန်လိုက်အသုံးပြုထားတဲ့ဒီကိရိယာလေးဟာပြုတ်ပြောင်းပြီးတော့လူတလူဆက်နိုင်ကြုံနိုင်ပါတယ်။ဒီကိရိယာပုံစံကိုရှေးရိုးရာဂျပန်ဆက်ကူညက်ပြီးခောက်တဲ့နည်းပညာကိုအသုံးပြုပြီးတော့ပုံစံထုတ်ထားတာပါ We made the MC layer on with Kirigami pattern အလွှာပါတွေကို Kirigami ဂျပန်ဆက်ကူခောက်နေသုံးပြီးတော့ပုံစံထုတ်ထားတာပါလေဒါကြောင့်နူးညံ့ပြုတ်ပြောင်းမှုလည်းရှိပါတယ်မတူညီတဲ့အတန်ကျူးလှုပ်ရှားမှုပုံစံမျိုးစုံကို AI ဉာဏ်ရည်တူကသတိပြုမှတ်သားနိုင်အောင်စမ်းသပ်လေ့ကျင့်ရပါတယ် Your muscle vibration could be totally different, right? So we have to train the ကြွသားလှုပ်ရှားမှုပုံစံတွေကွဲပြားနိုင်ပါတယ်။ဒါကိုဒီကိရိယာကမှတ်သားနိုင်အောင်အသုံးပြုခင်မှာလေ့ကျင့်ပေးရပါတယ်။ပြီးတော့အဲ့ဒီလျှက်စစ်အတန်လိုင်းတွေကိုကျွန်တော်တို့ခွဲခြမ်းစိတ်ဖြာလေ့လာပြီးတော့တူးချင်းစီရဲ့ပြောတဲ့စကားအတန်တွေကိုတိဆောက်ပေးရပါတယ်။စကားမပြောနိုင်တဲ့သူတွေ၊စကားပြောဖို့အခက်အခဲရှိတဲ့သူတွေကိုအကူအညီပေးနိုင်မှုတီထွင်ဖန်တီးထားတဲ့ဒီကိရိယာကိုသူက3နာရီလောက်ကြာအတန်နာအောင်သင်ကြားရတဲ့သူ့ရဲ့စာသင်ခန်းမှာစမ်းသပ်အသုံးပြုကြည့်ဖို့အစီအစဉ်ရှိတယ်လို့ပြောပါရရှင်